ba Photoshop ko lila vis man Photoshop ma shini le yapon to pon ye site ko ti tha ma phit pa le no ke da sin image ko do ba me image ka ni bi do image size so la phit pa le di tin khin da thwe ma ja do image size ye canvas size ye so bi do nakhu ko de shin mya do ma phit pa le image size ko wen ba le image ka ni bi do image size order control and I no order control I so ba image size control order I yo ne ne ya da no control order I control order I get that ma image ka ni bi do image size ပြီးရင်ဒီနေရာမှာဆိုရပါတယ်ဟာဘယ်မှာဆိုရင်တော့ original ရှိမယ် dimension ရှိမယ်ဒီဓာတ်ပုံတွေရဲ့ size ကိုလည်းသူပြထားပါတယ်သူကအလေးရှင်ပေါ့နော်5.51 megabyte ဆိုပြီးတော့သူပြထားတာရှိတယ်ဒီမှာ image size တိုင်းတော့ပေါက်လေးကြာလာလို့ရှိရင်ဒီဘက်မှာရအောင် scale style ဆိုတော့scale style image size scale style အပြင်ချက်ပြောတာလေကဲဒီနေရာမှာကျွန်တော်တို့က dimension လေးရှိတယ် dimension မှာဗာနဲ့ယူမလဲ dimension မှာ pixel နဲ့ယူထားတယ် dimension pixel နဲ့ယူထားတယ်ဒီဘက်မှာကြတော့တဲ့သူက1500 image size က width အကျယ်က9လက်မပေါ့နော်ဒီဘက်မှာကြတော့ height အမြင့်က4.277ကဲဒါဆိုရင်ဒီနေရာမှာဒီ width ကိုကျွန်တော်တို့ကဆက်လို့ပြောင်းလိုက်မှာဒါမဲ့ဒီမှာ resolution ကတော့ပြောင်းလဲမတော့ဘူးကဲ sketch style နဲ့လုပ်ကြည့်အောင်ဒီကောင်ကို7လို့ပဲထားလိုက်မယ်တော့ပြနေတယ်ကဲဒါဆိုရင်ဒီကောင်ကိုလည်း7လို့ပဲပေးလိုက်ကဲဒါဆိုရင်အခုဒီမှာ7ပေးရင်ဒီကောင်ကသူ့အတူ automatic ကိုသူကကြာလာအဲ့ဒါကို resample လေးကိုဖြုတ်လိုက်မယ်ဒီမှာ7ဒီကောင်ကိုလည်း7နော်ကဲဒါဆိုရင်အခုဒီကောင်ကိုဖြုတ်လိုက်တဲ့အခါကျတော့ဒီမှာပြောင်းလဲသွားတယ် resolution ပြောင်းလဲသွား resample ရောနှိပ်ထားတယ်သူရောဒီမှာ300ပဲတောင်းမယ် resample မှာ resolution ကို300ပြထားမယ်ဒီကောင်ကိုလည်း7ထားမယ်ဒီကောင်ကိုလည်း7ထားလိုက်တဲ့ခါကျတော့သူကဘာလဲဖြစ်တော့လဲဆိုတော့သူကဒီအပေါ်လိုက်ပြောင်းတော့ပေါ့နော်ဒီမှာ7ဆိုရင်သူကလည်း7 sorry ဒီကောင်က7ဆိုရင်အောက်မှာရောတော့ပေါ့နော်ကဲအပေါ်မှာလည်း7အောက်မှာလည်း7ထားခြင်းတယ်ဒီကောင်ကတော့ automatic preserve detail ဆိုပြီးတော့ပြင်မယ်နော် resample အမှ reduce noise ကိုတင်တဲ့အခါမှာပုံကိုဒီလိုမျိုးကြည့်အောင်လုပ်လို့ရတဲ့နည်းလေးရှိတယ် preserve details enlargement မှာကဲအဲ့မှာ fit to ဆိုတာရှိတယ်နော်ဒီဘက်မှာဒီကို fit to ဘယ်လိုမျိုးထားမလဲ original size တိုင်းထားမလား original size တိုင်းပေါ်တာနော် auto resolution ထားမလား auto resolution ကဲနောက်ထပ်တစ်ခုကရော original size တိုင်းပဲထားမယ်ဒီမှာလိုက်ပြောင်းမယ်ကဲဒီမှာ sketch style ကိုဖြုတ်လိုက်ပြီ sketch style ကိုဖြုတ်လိုက်ပြီ7
7မရဘူးသူကဘာဖြစ်လို့လဲဆိုတော့ဒီကောင်ကလိုက်ပြောင်းတယ်အဲ့ဒါကိုကျွန်တော်တွေ recent page ကိုဖြုတ်လိုက်မယ် recent page ကိုလည်းဖြုတ်လိုက်မယ်နောက်ပြီးတော့ဒီမှာကြတော့ original site ထားမယ်ကြက်ဒီတစ်ခါဒီမှာရေးကြည့်အောင် recent page ကိုဖြုတ်ပြီးတော့7ဒီမှာလည်း7ဆိုရင်မရဘူးသူအပေါ်မှာလိုက်ပြောင်းနော်ကြက်ဒီကောင်ကို300တော့ automatic လုပ်ထားတဲ့အတွက်နော် automatic visa ဒီတဲ့ဒီဘက်မှာကဲဒါဆိုရင်အခုဒီမှာဖြုတ်လိုက်ပြီနော်ဖြုတ်တာဒီ Photoshop CF file တို့လို့မဟုတ်တော့သူကကြာတော့ဒီဘက်မှာဖြုတ်ထားလို့ရတယ်နော်ကဲဒါဆိုရင်တို့7ထားမယ်ဟုတ်လဲ7ထားမယ်ကဲရတယ်ဒီခေါက်ရတော့နော်ဒီကောင် sketch style ကိုထားခဲ့မယ်ဆိုရင်အဲ့ထားမယ်အဲ့ထားပြီမယ်နော် reduce noise ကိုတင်ပေးလိုက်ပြီကြာပြီးရင်ရှစ်မြောက်ရှစ်ပေါ့နော်အဲ့လိုပြီးရင်တော့ကျွန်တော်တို့ okay နဲ့လားကဲဒါဆိုရင်ဒါရှစ်လက်မပက်လေရတော့နော်ဒီကောင်လေးကိုချိုးချလိုက်တဲ့ခါနော်ရောက်ဒီမှာထားလို့ရနော်ပြီးရင်ဒီကောင်ကိုတင်ပေးလိုက် okay နေပြီလား reduce noise ဒီကောင်ကတော့ scale style ကဲဒါ scale style ထားလို့မလားဘာကြောင့်ဆိုတော့ကျွန်တော်တို့ကဒီကောင်ကိုချိုးထားတဲ့အတွက် scale style မရတော့ okay နေလားဒီကအာကဲဒါဆိုရင်အခုကျွန်တော်အိမ်မဲဆိုင်အကြောင်းကိုနားလည်လိမ့်မယ်လို့ထင်ပါတယ် keyboard ပေါ်ဆိုရင် control alt i နဲ့ယူတော့ကြည့်လို့ရတာပေါ့နော် control alt i ဒီပုံတစ်ပုံရဲ့ size ဘယ်လောက်ရှိလဲဒီပုံတစ်ပုံရဲ့ size ကဘယ်လောက်လဲလို့မျိုးပေါ့နော်ကြက်တာဆိုရင်မိမိတို့လိုချင်တဲ့ size အရွယ်အစားဟောဒီမှာရိုက်ထည့်မယ် 4 resolution 300ကြက်တာဆိုရင် okay နှိပ်ထားလိုက်ကဲဒါဆိုရင်ဒီကပေးတော့ကတော့ okay ဒါလေမှာပန်းလေပေါ့နော်ကြည့်တော့ဆိုရင် image size နဲ့ပတ်သက်ပြီးတော့ရမယ်လို့မြင်လဲပါတယ် camera size ကိုတော့ကြည့်အောင်ဥပမာကျွန်တော်တို့တွေဒီပုံကိုlicense ပုံ size show ပါမယ်ပြီးရင်တော့သူ့ကိုလည်း layer လေးတစ်ခုနဲ့နောက်ခံဒါဒီ color လေးထည့်လိုက်မယ် order နဲ့ brush ပဲဒီကောင်လေးတစ်ခုကို control E နဲ့ပေါင်းလိုက်တယ် image အရင်ဆုံးသူ့ကို size show လိုက်မယ် crop tool လေးနဲ့ size show တဲ့အခါမှာဒီလမ်းမှာခွဲနလမ်းမှာပေါ့နော်ဒီလမ်းမှာခွဲ 1.5 2 နော် resolution 300ဆိုပြီးတော့ enter ခေါက်လိုက်တယ်ကြက်တာဆိုရင်တော့သူကတလက်မခွဲနှစ်လက်မဓာတ်ပုံ size တစ်ခုရတော့ပြီပေါ့နော်သူ့ကိုကျွန်တော်တို့က define pattern လုပ်မယ် define pattern ဆိုပြီးတော့ define pattern size မှာကျန်တဲ့ passport ပေါ့နော် 1.5 အမြောက်2ဆိုပြီးတော့နာမည်ပေးလိုက်မယ် okay စာရွက်တရွက်ယူလိုက်ပါတယ် photo ဒီဘက်မှာ pose okay သူ့ကိုပြီးတော့ဒီမှာ pattern stamp tool လေးနဲ့ယူလိုက်ပါတယ် pattern stamp tool လေးကို sorry တော့တော့ဒီမှာရွေးပေးရမှာဒီပုံလေးကဲသူကလက်ပုံကတော့ရတယ်ဒါမှကဲကြီးနဲ့ညှပ်ဖို့အတွက်ဖြတ်မဲ့လမ်းကြောင်းမရှိဘူးနော်ကဲဒါဆိုရင်ကျွန်တော်တို့က canvas size လုပ်ပေးရမှာပေါ့နော်ကဲ canvas size လုပ်ဖို့အတွက်ဒီပုံလေးကိုတော့မယ်
ပြီးရင်တော့နောက်တွေ image canvas size control ရယ် order ရယ် C ရယ်ပေါ့နော် control order C canvas size ပေါက်လေးကြားလာပြီ canvas size ပေါက်လေးကြားလာလို့ရှိရင်တော့ width မှာ relative တော့အမှန်ရှင်းပေးထားဖို့မမြင်ပါနဲ့เนาะwidth မှာ width မှာ1နောက်ပြီးတော့ height မှာလည်း1.1 ပဲပေးလိုက်ပါမယ်เนาะ 0.1 ပြီးရင်ကျွန်တော် okay ကိုနှိပ်ပေးရမှာဖြစ်ပါတယ် okay ကြည့်ရဆိုရင်တော့ canvas size လေးရတော့ပြီပေါ့နော်ကြည့်ရဆိုရင်တော့သူ့ကိုတစ်ခါ stroke လုပ်ပေးရမှာဖြစ်ပါတယ်stroke လုပ်ဖို့အတွက် edit ကနေ stroke မှာအနည်းရောင်ရှေ့ပေးရမှာဖြစ်ပါတယ်အနည်းရောင်ကိုရွေးပေးရမှာဖြစ်ပါတယ်သူ့ကိုတော့3လောက်ပဲထားပါမယ် center ကိုထားပါမယ် linear ဖမ်းမထား normal လောက်ပဲထားလိုက်ပါမယ် result transparency ကိုအမှန်ရှင်းကိုပေးထားတယ်နော်မပေးရင်လည်းရတော့ရပါတယ်ဒါပေမဲ့ okay နှိပ်ပေးလိုက်ကြည့်တော့ဆိုရင်တော့အခုကျွန်တော်တို့ဒီဝါstroke လေးရသွားကဲသူကို edit stroke တစ်ခါပြန်လုပ်ကြည့်အောင် result transparency 5လောက်ထားပါမယ် okay နဲ့လိုက်တဲ့ခါဒီတိုင်းရတော့โอเคเนาะသူကို define ပဲနဲ့သတ်မှတ်မယ် edit ကနေပြီးတော့ define pattern canvas size to เนาะဒီတိုင်းပဲထား okay နဲ့လိုက်ဒါဆိုရင်တော့ဒီဘက်ကိုလာမယ်ပြီးရင်ဒီနေရာမှာ pattern လေးကိုရွေးပါမယ်ရွေးပြီးရင်သူ့ကို rotate လေးလိုက်မယ်ကြည့်တာဆိုရင်တော့ကျွန်တော်တို့ဓာတ်ပုံကိုလှိထုတ်ဖို့အတွက်နေရာရတော့ရင်เนาะလမ်းကြောင်းရတော့ရင်ဒါဆိုရင်တော့ဒီ image size canvas size ကိုအခြေတဝမ်းနားလည်လိမ့်မယ်လို့ထင်ပါတယ်เนาะအားလုံးပဲကျေးဇူးတင်ပါတယ်